အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ဆက်လက်ပြီးတော့ရှင်မတဲ့အခန်းကြီး6ကနေနော်ခရစ်တော်ရဲ့သာသနာနဲ့ကယ်တင်ခြင်းအကြောင်းကိုဆက်လက်လေ့လာရအောင်ကျွန်တော်ဖရာလိုတော်တိုင်းနားလည်နိုင်အောင်ဆုတောင်းရအောင်ကောင်းကင်ဘုံ၌ရှိတော်မူသောကျွန်တော်အဖကိုရောဤနှုတ်ကပတ်တရားကိုရှင်မတဲ့အခန်းကြီး6မှာကျွန်တော်ဆက်လက်လေ့လာတော့ခါတန်ခြင်းသောဝိညာဉ်တော်သည်ကျွန်တော်ပေါ်၌တုံးလောင်းတော်မူပါဤကိုရောရှင်နှုတ်ကပတ်တရားကိုဟောကြားမိကျွန်တော်အနုကျွန်တော်ရှာကိုကောင်းကြီးချပေးတော်မူပါနားလဲနားထောင်မိသူများအားလဲကိုရောရှင်လိုတော်တိုင်းနားလဲလိုက်လျှောက်နိုင်ဖို့ယံတန်ရှင်သောဝိညာဉ်တော်တကိုပေးတော်မူပါဤတရားများကိုဟောကြားခြင်းနားထောင်ခြင်းအပြင်ကျွန်တော်တို့သည်အိုချင်းသိချင်းနာချင်းနဲ့ကင်းလွတ်ပြီးကိုရောရှင်ပင်စင်ထားသောနိုင်ငံတော်၌အားလုံးရောက်ရှိနိုင်ဖို့ယံကောင်းကြီးချပေးတော်မူပါခရစ်တော်၏နာမတော်အပြင်ဆုတောင်းပါ၏ဖာအာမင်ကျွန်တော်နေနဲ့ရှင်မတဲ့ခန်းကြီးကိုအငယ်35 36ကိုဖတ်ရအောင်ယေရှုသည်တရားစရာ၌ဆုံးမဩဝါဒပေးလျက်နိုင်ငံတော်နှင့်ရှင်သောဧဝံဂေလိတရားကိုဟောလျက်လူများခံရသောအနာရောဂါအမျိုးမျိုးတို့ကိုငြိမ်းစေလျက်မျိုးရော်ရှိသမျှတို့ကိုဒေသစာရီလဲ့လေတော်မူ၏လူအဆုအဝေးကိုမြင်တော်မူလျင်တနာသောစိတ်ရှိတော်မူ၏အကြောင်းမူကားထိုသူတို့သည်ပင်ပန်းသည်ဖြစ်၍ထိန်သူမရှိပဲပြစ်ထားတော့တိုးကဲ့တို့ဖြစ်ကြ၏ဤချမ်းချအဖြစ်တင်တို့ကိုဖပါကြကောင်းကြီးချပေးပါစေဒါဟာခရစ်တော်ရဲ့သာသနာဖြစ်ပါတယ်ခရစ်တော်အနေနဲ့မိမန်တော်မှာဆုံးမဩဝါဒပေးတယ်တမြုပ်ပြီးတမြုပ်တရွာပြီးတရွာသွားပြီးတော့ဒီလူနာတွေကိုပျောက်ကင်းအောင်လုပ်တယ်နတ်ဆိုးဆွဲတဲ့လူကိုနင်ထုတ်ပေးတယ်တေတဲ့လူကိုရှင်ပြန်ထပြောင်းအောင်လုပ်တယ်ဘာကြောင့်လဲလူတွေကိုကြည့်တဲ့အခါမှာတိုးထိန်မရှိတဲ့တိုးတွေလို့ဖြစ်ပြီးတော့တနာတယ်တနာတဲ့အတွက်ကြောင့်သူ့အနေနဲ့ဒီကုသပေးတယ်ကြားမှာချင်းပေးယုံမကပဲသူတို့ဝိညာဉ်အတွက်လည်းတရားဟောတယ်ဆိုတာတွေ့ရယေရှုအနေနဲ့ခုနကကျွန်တော်ရှင်မတဲ့ခိုင်းရှင်မကာပရနောမြို့မှာနော်အာတော်ပြီးတော့သူ့ရဲ့အမှုတော်ကိုကျွန်တော်သိရတယ်ကပရနောမြို့ကနေယေရှုအနေနဲ့နာဇရက်မြို့ကိုပြန်လာတယ်ပြန်လာတဲ့အခါမှာနော်ဘာတွေ့လဲဆိုတော့ခြေလက်တည်ပြီးတော့၃လုံးအိယာပေါ်မှာလဲတယ်လူတယောက်တွေ့ရအခုခေတ်ပြောရမစွင်လေဖြတ်တယ်လူတယောက်နော်သူတို့ကြည့်လိုက်တဲ့အခါမှာဒီလူကနော်ခရစ်တော်ကိုယုံကြည်တဲ့စိတ်ရှိတယ်ဆိုတာတွေ့တယ်တွေ့တဲ့အခါမှာခရစ်တော်ကပြောလဲမစိုးရိမ်နဲ့နော်တင့်အပြစ်ကလွတ်ပြီလို့ပြောလိုက်တယ်အဲ့လိုပြောလိုက်တဲ့အခါမှာဒီဖိုင်ရှဲတွေစဒုကဲတွေကသူတို့စိတ်ထဲမှာဒီလူအဖျားကိုစော်ကားပြီးတော့လူဖြစ်ပြီးတော့နော်အာသူလူအပြစ်ကိုခွင့်လွတ်အာငါလွတ်တယ်ဆိုပြီးတော့မှားတယ်လို့ပြောလိုက်အဲ့လိုပြောရခိုက်စိတ်ထဲမှာတွေးတာကိုခရစ်တော်ကသိတဲ့အတွက်ကြောင့်တင်တော့ပါကြောင့်เนาะဒီလူကအပြစ်လွတ်တယ်ပြောတယ်ကြားမှစေတာကိုညူဆူတာလေเนาะငါဟာအပြစ်လွတ်ပိုင်တယ်ဆိုတာတင်တော့သိအောင်တင်အိယာကိုထမ်းပါလမ်းသွားပါလို့ပြောလိုက်တဲ့ကဒီလူအနေနဲ့အိယာထမ်းပြီးတော့လမ်းသွားတယ်ဆိုတာကျွန်တော်အနေနဲ့เนาะတမန်ကျမ်းစာဤကဲ့သို့တွေ့ရတယ်ဒါနဲ့ခုနပြောတဲ့အတိုင်းပဲတမျိုးပြီးတမျိုးတရွာပြီးတရွာဒေတာစာတွေလဲ့လဲ့သလိုနော်ဒီခရစ်တော်အနေနဲ့တပည့်တွေတော့နဲ့တွားတဲ့ခါမှာမတဲ့ဟာ custom ဖြစ်တယ်အခွင့်ခံဖြစ်တယ်ယောမဆိုးရအတွက်ခွင့်ခံပေးတဲ့အတွက်ကြောင့်အခွင့်ခံတဲမှာထိုင်နေတာတွေ့တဲ့ခါမှာငါနောက်လိုက်ပါတဲ့ခေါ်တဲ့ခါလဲမတဲ့အနေနဲ့ငါအထက်မှာတိုင်ရအောင်မယ်report လောက်ရအောင်မဲ့ဘာညာမပြောဘဲနဲ့ချက်ချင်းလိုက်တယ်။လိုက်လာတဲ့ခါမှာကျွန်တော်တို့ကျန်းစာကိုကြည့်တဲ့ခါမှာရှင်မတဲ့ကိုတန်ရဲ့အိမ်လားနော်အခွန်ခံတယောက်ယောက်ရဲ့အိမ်လားအိမ်မှာရောက်သွားတယ်ရောက်သွားတဲ့ခါသူတို့လည်းဝမ်းသာတဲ့အတွက်ကြောင့်အတူတူစားပေါက်စားပွဲတောက်ပွဲလုပ်အဲ့လိုလုပ်တဲ့ခါမှာဒီဖိုင်ရှဲတွေကခရစ်တော်ရဲ့နောက်လိုက်တယ်ကိုပါပြောလဲဆိုတင်တော့ဆရာဟာနော်လူဆိုးတယ်နဲ့အခွန်ခံနေတဲ့အတူတူဒီစားတယ်တောက်တယ်ထိုင်တယ်ဒီလူတွေဟာအပြစ်သားဆိုတာမသိဘူးလားလို့ပြောလိုက်တယ်ဒါနဲ့ခရစ်တော်ကတော့ဒီအကြောင်းကိုသိတဲ့အခါမှာကြားတဲ့အခါမှာပြောလဲဆိုတော့လူနာတွေအနေနဲ့ဆရာဝန်တွေလို့
လူနာတဲ့အလူကောင်းတွေကြားမာတဲ့လူအနေနဲ့ဆရာဝန်ကိုအလိုမရှိဘူးဒါပေမဲ့နေမကောင်းတဲ့လူဖျားတဲ့လူပဲဆရာဝန်ကိုအလိုရှိတယ်တဲ့နော်ဒီလိုပဲကိုကိုကိုဖျောင်းမှတ်တယ်ကိုကိုကိုလိုအပ်တဲ့လူလိုလိုအပ်မှုမရှိတဲ့ဖျောင်းမှတ်တယ်လို့ထင်တဲ့လူကိုကယ်တင်ဖို့လာတာမဟုတ်ဘူးကိုကိုကိုအပြစ်သားကိုကိုကိုမကောင်းမှန်းသိပြီးတော့ကယ်တင်ရှင်ကိုလိုချင်တောင်းတတဲ့လူကိုကယ်တင်ဖို့ငါလာတာဖြစ်တယ်ဆိုပြီးတော့ခရစ်တော်ကပြောလိုက်တယ်ဆိုတာတွေ့ရဒါနဲ့အဲ့ဒီချိန်မှာပဲယောဟန်နှစ်ချင်းဆယ်ယောဟန်ရဲ့တပည့်တွေလာပြီးတော့ကိုရောကိုမေးခွန်းမေးလိုက်တယ်ဘယ်လိုမေးလိုက်တယ်ဆိုတော့ဆရာကြီးကျွန်တော်တို့ယောဟန်တပည့်တွေနဲ့ဖိုင်ရှဲတွေကအဖန်တလဲလဲအစာရှောင်စုတောင်းတယ်အ ਨੇ ဆုံးတပတ်နှစ်ခါလောက်နှစ်ရက်လောက်အစာရှောင်စုတောင်းတယ်ဒါပေမဲ့ဆရာတပည့်တွေကြတော့အစာလည်းမရှောင်ပါလားအစုလည်းအများကြီးမတောင်းပါလားအစာရှောင်စုတောင်းခြင်းမရှိပါလားဒါဘယ်လိုလဲနည်းနည်းအထင်သေးတဲ့သဘောနဲ့မေးလိုက်တယ်ဒါနဲ့ခရစ်တော်ကဘယ်လိုပြန်ဖြေလိုက်လဲဆိုတော့မင်္ဂလာစုမင်္ဂလာဆောင်လူလင်အနေနဲ့သူ့ရဲ့မိတ်ဆွေတွေနဲ့အတူတူရှိတယ်ပျော်ပျော်ရွှင်ရွှင်ပွဲလုပ်တဲ့ခါမှာအစာရှောင်စုတောင်းလည်းမရှိဘူးဒါပေမဲ့မင်္ဂလာဆောင်ပွဲပြီးသွားတယ်တငယ်ချင်းတွေမိတ်ဆွေလည်းပြန်သွားတယ်သူ့မှာအခက်ခဲတွေပြဿနာရှိမှအစာရှောင်စုတောင်းတယ်ဆိုပြီးတော့ပြောလိုက်တယ်တနေ့ကျတော့เนาะတပည့်တော်တွေအနေနဲ့ကိုရောမရှိဘဲနဲ့သူတို့ပဲနေတဲ့ခါမှာအခက်ခဲတွေ့တဲ့ခါမှာအစာရှောင်စုတောင်းမယ်ဆိုပြီးတော့ပြောချင်တဲ့သဘောတရားဖြစ်တယ်ဆိုတာတွေ့ရတယ်ဆက်လက်ပြီးပါပြောလဲဆိုတော့အဝတ်ဟောင်းကိုအဝတ်တက်နဲ့ဖာလည်းမရှိဘူးတဲ့အခုခေတ်မှာအဝတ်ကိုဖာတယ်ဆိုတာပြောလိုက်ရင်လူငယ်တွေတောင်နားလည်မှာမဟုတ်ဒါပေမဲ့ကျွန်တော်တို့ငယ်ငယ်တုန်းကမြန်မာပြည်မှာကျွန်တော်တို့ဆိုရှယ်လစ်စနစ်သုံးတယ်နိုင်ငံခြားနေပါမှ import เนาะတွင်းကုန်မတွင်းတဲ့ခါမှာမြန်မာပြည်ထုတ်เนาะအဝတ်အစားတွေပဲဝေ့ရအဲ့ဒါတွေကိုဒီဟောင်းတဲ့ခါမှာပြဲတဲ့ခါမှာကျွန်တော်အတေနဲ့เนาะအမေတွေကချုပ်ပေးတယ်အခြားအဝတ်အစားတွေနဲ့ချုပ်ပေးတယ်အဲ့ဒါကိုပြောတာဖြစ်တယ်အဲ့ဒါကိုအဟောင်းအဝတ်အစားအဟောင်းကိုအစ်စ်နဲ့ဖာတယ်ဆိုရင်အဟောင်းကပိုပြဲမယ်ပြီးတော့စပြစ်ရည်ထားတဲ့ခါမှာလဲဘူးဟောင်းเนาะသူတို့အနေနဲ့စပြစ်ရည်ကိုတရေဘူးနဲ့ထဲမှာထားတယ်ဘူးဟောင်းထဲမှာစပြစ်ရည်အစ်စ်ထဲရင်ကိုဲမယ်တဲ့ဘူးအစ်စ်ထဲမှာစပြစ်ရည်ဟောင်းထဲရင်လဲကိုဲမယ်ဘူးဟောင်းထဲမှာစပြစ်ရည်အဟောင်းကိုပဲထဲလို့ရတယ်စပြည့်ရဲ့ဘူးတစ်ထဲမှာတရေဘူးတစ်ထဲမှာစပြည့်အသက်ထဲလို့ရတယ်ဒါပါလဲဆိုတော့เนาะဖာရှဲတွေဇဒုကဲတွေယူဒတွေဟောတဲ့တရားမောရှေတရားကိုเนาะဒီလူတွေကနားထောင်တယ်လိုက်လျှောက်တယ်ဒါပေမဲ့ခရစ်တော်ဟောတဲ့တရားတစ် doctrine တစ်တွေကိုဒီလူအနေနဲ့ယုံကြည်ဖို့လက်ခံဖို့ခက်ခဲတယ်ဒီခရစ်တော်ရဲ့တရားကိုလက်မခံနိုင်လို့ပဲနောက်ဆုံးခရစ်တော်ကိုလက်ဝါးကားတိုင်ပေါ်မှာတင်လိုက်တယ်ဆိုတာကျွန်တော်အနေနဲ့တွေ့ရအဲ့တွက်ကြောင့်ဒီနေ့မှာကျွန်တော်အနေနဲ့ခရစ်တော်ရဲ့ဟောတဲ့တရားကိုကျွန်တော်အနေနဲ့ကျွန်တော်စိတ်နှလုံးနော်ထဲမှာတူထားနိုင်ဖို့လိုက်လျှောက်နိုင်ဖို့အရေးကြီးတယ်ဆိုတာတွေ့ရဒါနဲ့ဒီအချိန်မှာဘာတွေ့ရလဲဆိုတော့အရာရှိတယောက်အချာမာကုတို့လူကာတို့ဖတ်လိုက်ရင်တော့ဂျိုင်ရာဆိုပြီးတော့နာမည်နဲ့ပြောတယ်။သူ့အနေနဲ့သမီးကအပြင်းထန်ဖျားပြီးတော့ဒေခါနေဖြစ်တယ်။ဒါနဲ့ယေရှုစီကိုလာပြီးတော့ခရစ်တော်ယေရှုကျွန်တော်အိမ်မှာလာပြီးတော့ကျွန်တော်သမီးအပေါ်မှာလက်တင်ကျွန်တော်သမီးကျမ်းမာလာမယ်လို့ကျွန်တော်ယုံကြည်တယ်တဲ့။ကိုတော်ယေရှုပြုပြီးတော့ကျွန်တော်အိမ်ကိုကြွပါလို့ပြောလိုက်တဲ့အခါမှာနော်ယေရှုခရစ်အနေနဲ့လက်လိုက်တယ်ဆိုတာတွေ့ရတယ်ဒီလိုလိုက်ပြီးတော့လူတွေနဲ့အုပ်အုပ်တဲ့လမ်းလျှောက်ပြီးတော့သွားတဲ့ချိန်မှာအမျိုးသမီးတယောက်ဆယ့်နှစ်လောက်တွေးတွန်တယ်တဲ့တွေးတွန်တယ်ဆိုတာနော်တချို့လူငယ်တွေမသိဘူးဆိုရင်တချို့အမျိုးသားတွေမသိဘူးဆိုရင်အမျိုးသမီးတွေဆိုတာတစ်လမှတစ်ရက်နှစ်ရက်ရာသီလာတယ်ဒါပေမဲ့ဒီအမျိုးသမီးတွေနဲ့တစ်ရက်နေရမဟုတ်ဘဲအမြဲရာတည်လာတယ်ရာတည်ပိတ်တယ်ဆိုတော့မရှိဘူးဒါဆရာဝန်အမျိုးမျိုးနဲ့ပြတယ်စေခန်းအမျိုးမျိုးသွားပေတယ်မပြောက်ဘူးဒါနဲ့သူ့စိတ်ထဲမှာယေရှုခရစ်ရဲ့ဝတ်
未用呗，提来耶，怎么奶奶表多没？所比着用几的，用几的，但没都奶奶耶稣那个呢？耶稣也未用婆婆阿个呗，干来的，干来的，干嘛切钱表？耶稣看奶奶来，都也看到太阳呢，得过出多少？对的，干嘛闹嘞？比几比着？但没么所以呢？但没也用几钱？但没个表跟谁比了？耶稣奶奶表来的，是啦。就那奶奶对呀的，哎对，讲就那奶奶的那样嘛，哦，不然嘛，我说奶奶啊，过冬龙呢，偏的路那偏西，你也没有的没偏西，都老把讲不要，要嘎嘎你得打钱下来，不要跟钱下来，亏到过这个用钱的，但那生了比着，都老多的看嘛，你阿亚西的没下应嘛，对那边，路的呀，那欧欧得得些的，路的呀，你。地震的时候，比如 music 的带，比如高的路呢，地震所的路呢，低的路呢呢，小小推推，偏你的钱嘛，亏多啊！你的命哎哈，地那么好不爱表的，路表来的，表来的看嘛，地路的都过改业的，但呢，亏多啊，没把过表来的，地路的啊，龙看太阳的，出来看吧。所以比如亏多呢，没把白死的，死的钱嘛，耶稣亏的呢，你可怜那个。干比咯，喏，啊，没用比来的个，你克雷马里啊，地钱个那边来比咯，啊，德信来比咯，犹大单比，喏，加利勒单比，你阿单嘛，路的阿人家比咯，按奥多的，是啦，就那奶奶对呀，但那都罗奶奶生了比多的卡嘛，你是干的路那要。耶稣可以拉的，说了，都罗加的，加的看嘛，把表嘞，说了，都罗恶的，啊，大卫也打，就那肉骨干嘛吧，就那肉骨面是面老白吧，路的嘛恶呢，你都，啊，小的难你的，大卫打，就那肉骨干点吧，路表来的看嘛，耶稣应天嘛要的看嘛，都罗来拉的，但嘞，啊，看多吧没嘞说。电脑工啊，不要往路内面说，电脑用机啦，就那路用机吧的，路不要来开嘛，亏多啊，喏，电脑，然后面试面试，路不要来的卡，你路你要啊奶奶，喏，面试面的，是啦，就那奶奶都要吧的，喏，生了鼻子来来干嘛？那叔叔哎，比如二的路都要，都是够好多的。阿的路所罗嘞 ，credo 个用字嘞 ，credo 个古尼么到内幕，没水的呢，没打数的可拉路要拉的，要拉的卡嘛嘞，耶稣基督个阿门贝的卡嘛，那数的出到比多是个表路亚的，是啦对呀。第二阿嘛，就那进来没水，里撇的路个 credo 阿古达内的，喏，第 credo 内呢？对等的路过来，古达那那那说的对呀的，自家阿的路过来，自家表那红楼那那说的对呀的，第一的路来他们要那红楼那那说的对呀，把将来看到下盘生先撇的，沙兰看东西东个巧那古嘛，看到那那门来的那喏，噶把哈的酷比的酷撇来的喽，你盘生前门那边的。是噶阿的路啊，是噶表那样，面试干的路啊，面试面那样，那所说的路啊，那所啊出道啊，起码单的路啊，难少那样，目标来到缺多也得过呢，人类单路难得的，是啦，对呀的，但那排些的目标嘞，说啊，那所职业那嘛呢，那所啊得的过年头大批的路标来的。但不买，看到把表来，是了喏。啊，看到啊，喏，把表来，是了。你讲啥他妈就喏，寄来的卡嘛，喏，白露对呀来，是了喏。啊，你老板尾盘来的，是了对呀。耶稣看奶奶，得没有比得没有多，得有比得有多，得亚些嘛，什么偶尔啊比的。都要得呀！你个农大呀，把表来嘛，培养的看下内安到地塘路边。都要弄啊！你个把嘞说，路那的个古大的，对的路个他们弄的。看到啊，十来比罗，什么得看一个个东西，看东西，什么把好嘞说，
စပားတရားမဲ့နေပြီတဲ့ဒါပေမဲ့ရိတ်မဲ့လူမရှိဘူးတဲ့နော်ရိတ်မဲ့လူရှိအောင်နော်ဒီစပားရှင်ကိုဆုတောင်းပါစပားရှင်ဖြစ်တာဖဖရာတခင်ဖြစ်တယ်စပားခင်ဆိုတာဒီလောကဖြစ်တယ်ဝိညာဉ်တွေဟာရိတ်ဆရာလူတယ်မဲ့နေပြီဒါပေမဲ့ရိတ်မဲ့လူလိုအပ်နေတာဆိုတာတွေ့ရဆူတောင်းတဲ့ခါပဲသူလာမလဲကောင်းကင်တမန်တွေဆင်းလာမလားမဟုတ်ဘူးကျွန်တော်ယုံကြည်တော်သူအားလုံးနော်ကျွန်တော်အနေနဲ့ခရစ်တော်အတွက်ဟောဖို့ခရစ်တော်အတွက်ပြောဖို့ယောဂတွေငြိမ်းစေဖို့လိုအပ်တယ်ဆိုတာတွေ့ရဒီနေရာမှာကျွန်တော်အတူချုပ်အနေနဲ့တက်သေးခံမယ်ဆိုရင်ကျွန်တော်ဧပြီလမှာအော်စတြေးလျတိုင်းပြည်ရောက်တယ်ဆဆချင်းနော်ကျွန်တော်မဲလ်ဘုန်းမှာရောက်ကျွန်တော်မတော်ခင်လေးမှာပဲကျွန်တော်တဲမဲ့အိမ်ပပခုပါရဲ့ဇနီးဖြစ်တဲ့နိုးဟောင်းညံကင်ဆာယောဂါဆွဲကနေတယ်ဆိုတာကြားတယ်ကြားတဲ့အခါမှာကျွန်တော်မှာဆုတောင်းပေးလို့တဲ့စန္ဒရှိတယ်အစာရှောင်ဆုတောင်းပေးလို့တဲ့စန္ဒရှိတယ်ဘာကြောင့်လဲဆိုတော့ပါဆာခင်မောင်လိုက်အနေနဲ့တက်တေခန့်တယ်သူ့အနေနဲ့အလုံးအသင်းတော်မှာပါဆာလုပ်တဲ့ချိန်မှာအသင်းသားတယောက်နဲ့အသင်းသူတယောက်သုံးရက်အစာရှောင်ပြီးဆုတောင်းတဲ့အခါမှာကင်ဆာနေပြောက်ကင်းတယ်ဆိုတာတက်တေခံနဲ့တွေ့ကြကျွန်တော်လည်းစမ်းချင်တဲ့စိတ်ရှိတယ်ဒါနဲ့ကျွန်တော်ရောက်သွားတယ်နုညံအနေနဲ့လည်းเนาะကျွန်တော်သွားရင်ကျွန်တော်ကလက်တင်ပြီးဆုတောင်းပေးရင် तू ကပျောက်မယ်ဆိုတာ तू ယုံကြည်တယ်ဒါနဲ့ကျွန်တော်ရောက်တဲ့အခါမှာ၃ရက်အစာရှောင်တယ်ဆုတောင်းပေးတယ်မနေ့ပိုင်းလက်တင်ပြီးဆုတောင်းပေးတယ်ညနေပိုင်းလက်တင်ပြီးဆုတောင်းပေးတယ်ကျွန်တော်အားလုံးသိတဲ့အတိုင်းပဲကင်ဆာယောဂါရှင်ဆိုတာကီမိုသီရပီနဲ့ကုသတဲ့အခါမှာလုံးဝအစာမစားနိုင်ဘူးဒီလိုပဲတစ်နှစ်လုံးအိတ်နေတာတွေ့ရတယ်ဒါပေမဲ့နော်အစာရှောင်စုတောင်းပေးလိုက်တဲ့အခါမှာကျွန်တော်တို့ယုံကြည်ချက်ကိုကျွန်တော်စုတောင်းချက်ကိုဖခင်ကနားညောင်းတဲ့အတွက်ကြောင့်သူတစ်ပြေးဖြစ်အစာဝင်လာတယ်သူအနေနဲ့အားရှိပြီးတော့အလုံးလုံးနိုင်ရုံမကဘဲနဲ့ကျွန်တော်တို့နဲ့အတူကျွန်တော် revival meeting တွေတက်နိုင်တယ်ကျွန်တော်တို့နဲ့အတူ excursionတော်ရတဲ့ခါမှာတော်နိုင်တယ်ဆေးခန်းမှာပြန်စစ်တဲ့ခါမှာကင်ဆာတွေပျောက်သွားတယ်ဆိုတာတွေ့ရဟာလေလုယာနော်ဖဖရားဘုန်းကြီးပါစေကျွန်တော်တို့အနေနဲ့ကုသနိုင်တာမဟုတ်ဘူးဒါပေမဲ့ယုံကြည်ချက်အားဖြင့်နော်လူနာဟာခရစ်တော်စီမှာအားလုံးယုံကြည်ချက်နဲ့လာတဲ့ခါမှာခရစ်တော်ပျောက်ကင်းစေတယ်ဒီလိုပဲအခုခေတ်မှာလည်းလူနာတဲ့ခရစ်တော်ကိုယုံကြည်တယ်ပါဆာတဲ့ဆုတောင်းပေးမယ်ပါဆာတဲ့လက်တင်ပြီးတော့ဆုတောင်းပေးရင်ပြောင်းမယ်လို့ထင်ပြီးတော့ဒီပါစာဒေစီမှာသွားပြီးတော့ဆုတောင်းတယ်ဆိုရင်အစာရှောင်ဆုတောင်းပေးတယ်ဆိုရင်ကင်ဆာယောဂါလည်းပြောင်းမှာဖြစ်တယ်အိရှောဂါလည်းပြောင်းမှာဖြစ်တယ်ဘယ်ယောဂါမှဆိုပြောင်းမယ်ဆိုတာဒီနေ့မှာကျွန်တော်တွေ့ရတယ်အဲ့အတွက်ကြောင့်ဒီနေ့ခရစ်တော်ကြွလာဖို့နီးပါပြီနိုင်ငံတည်တည်လို့ပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်အနေနဲ့အပြစ်ကနေနောင်တရရအောင်ကျွန်တော်ရဲ့ကြမ်းမှာချင်းမဆပြအခက်ခဲမျိုးမျိုးကိုလည်းခရစ်တော်ကိုယုံကြည်ခြင်းအဖြစ်ဆက်ကအနာဆုတောင်းရင်ကျွန်တော်ယောဂအားလုံးကိုလည်းမနေ့ယနေ့နောင်ကာလအမြဲမပြောင်းလဲတဲ့ခရစ်တော်အနေနဲ့ကျွန်တော်ကိုပျောက်ကင်းအောင်ကုသမှာဖြစ်ပါတယ်သင်တို့အားလုံးဖဖရားကောင်းကြီးချက်ပေးပါစေဖျားနာတော့သူများကြမ်းမှာပါစေအခက်ခဲမျိုးမျိုးရှိတဲ့သူများဖရားလွတ်မြောက်ခြင်းပေးပါစေခရစ်တော်ကြွလာတဲ့အခါမှာအစင်သင့်ကျိုးဆိုနိုင်အောင်တင်တို့ကိုဖဖရာကောင်းချီးချပေးပါစေအာမင်